နီတော်လိုင်းပူးပေါင်းတပ်ဖွဲ့တွေအနေနဲ့လက်ရှိတိုက်ပွဲတွေပေါ်ဆောင်နေတဲ့စစ်စင်ကြီးကိုအပိတတိုက်ပွဲဖြစ်ရွေးထားတဲ့အတွက်စစ်ကောင်စီလက်အောက်ခံတပ်သားရဲဝန်ထမ်းတွေမှပြည်သူ့အစိုးရဘက်ကဗတ်ပြောင်းနိုင်ရန်အတွက်ဗတ်ပြောင်းရေးစီစဉ်နေပါဝင်ကြရန်ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကထုတ်ပြန်ထားပါတယ်။ဗတ်ပြောင်းရေးစီမံမှာစစ်ကောင်စီအုပ်ချုပ်မှုအောက်ကပြည်သူ့အစိုးရအုပ်ချုပ်မှုအောက်ကိုမိမျိုးစုံနဲ့ပူးပေါင်းပါဝင်နိုင်ပြီးဗတ်ပြောင်းရှင်တွေအနေနဲ့ဗတ်ပြောင်းရေးအစီအမံစီမံကြီးကြပ်ရေးလုပ်ငန်းကော်မတီကိုဆက်သွယ်နိုင်ပြီးဘက်ပြောင်းလာသူတွေရဲ့ယာရုကုန်သိခါနဲ့လုံခြုံရေးတွေကိုအာမခံသွားမယ်ဖြစ်တယ်လို့သိရပါတယ်။ဒီဘက်ပြောင်းတဲ့အစီအမံဆိုတာကအဖွဲ့ဆိုတာထက် IEC အနေနဲ့ကရင်နီပြည်မှာရှိတဲ့တော်လိုင်းတပ်ပေါင်းစုံတွေနဲ့ဘက်ပြောင်းရေးအစီအမံကိုဆိုလိုတာဖြစ်ပါတယ်။အဖွဲ့ဆိုတာထက်ပူးပေါင်းဆောင်ရွက်တဲ့အစီအမံလေးတစ်ခုဖြစ်ပါတယ်။အထူးသဖြင့်ကရင်နီပြည်အတွင်းမှာစစ်ကောင်စီလက်အောက်မှာရှိနေကြတဲ့တပ်သားကနေစပြီးတော့အစင်းစင်သောတာဝန်ရှိသူတွေအပြင်ရဲဘက်မှတာဝန်ထမ်းဆောင်နေတဲ့လူတွေအားလုံးအနေနဲ့စစ်ကောင်စီရဲ့အောက်ကနေရုံထွက်ပြီးတော့မှဘက်ပြောင်းမှုအစီအစဉ်မှာပါဝင်ပေးဖို့ဆိုတဲ့ဟာဖြစ်ပါတယ်လို့ IEC အထွေထွေအတွင်းမူခူးပလူရဲက ARD တိုင်းကိုပြောပါတယ်။ဘက်ပြောင်းလာတဲ့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကိုအနာဂတ်မှာနိုင်ငံတော်ဝင်တွေပြန်လည်ထမ်းဆောင်ဝင်ရရှိရန်စီမံပေးသွားမှာဖြစ်ပြီးခြေထမ်းမှာရောက်ရှိနေတဲ့တပ်ဖွဲ့ဝင်တွေလက်နက်ချအညံ့ခံပါကလည်းအသက်ရှင်ခွင့်မိသားစုနဲ့ဆက်သွယ်ခွင့်အနိုင်ဆုံးပြည်ထောင်ခံယူပြီးပါကလွတ်လပ်စွာလူမှုဘဝထူထောင်ခွင့်တွေရရှိမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အဲ့ဒီဘက်ပြောင်းရေးအစီအစဉ်မှာလည်းကရင်နီပြည်နယ်ရှိတော်လိုင်းတပ်ဖွဲ့တွေဟာနိုင်ငံတကာစစ်တုံးပန်းဥပဒေတွေကိုလိုက်နာရန်စစ်တုံးပန်းတွေကိုအသက်ရှင်ဝင်ပေးရန်တာမင်စစ်လက်နက်တွေမတုံးရန်လို့ပါဝင်ပြီးစစ်ကောင်စီတပ်သားတွေအနေနဲ့ကရင်နီပြည်နယ်ရှိတပ်ဖွဲ့တွေရဲ့ဖမ်းဆီးချုံနှံပြန်ခံရပါကကရင်နီအပ်ဥပဒေအရအသက်ရှင်ခွင့်တောင်းခံနိုင်တယ်လို့ထုတ်ပြန်ထားပါတယ်။အဓိကကတော့ဗတ်ပြောင်းပြီးတော့မှလိုအပ်တဲ့ညှိနှိုင်းမှုတွေသူတို့အတွက်လိုအပ်တဲ့အာမခံပေးမှုတွေအပြင်ရှေ့ဆက်ဆောင်ရွက်သွားမယ့်အစီအစဉ်တချို့ကိုလည်းချထားတာတွေရှိပါတယ်။ဒီအနေအထားမျိုးနဲ့တော်လိုင်းတပ်ပေါင်းစုံတွေအပြင်ပြည်သူတွေနဲ့ပူးပေါင်းပြီးတော့မှဒါမဲ့အနာဂတ်မှာပြန်ပြီးတော့တည်ဆောက်မှုလုပ်ငန်းတွေမှာသူတို့လည်းပြန်ပြီးတော့ပါဝင်လာနိုင်တဲ့အနေအထားမျိုးကိုလမ်းဖွင့်ပေးတာမျိုးဖြစ်ပါတယ်။အဲ့ဒါကြောင့်အဲ့ဒီအစီအစဉ်ကိုဆောင်ရွက်ရတာဖြစ်တယ်လို့အထွေထွေအတွင်းရမှုခူးပလူရဲကဆက်လက်ပြောကြပါတယ်။ဗတ်ပြောင်းရေးအစီအစဉ်ကို IEC နဲ့ကရင်နီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပူးပေါင်းဆောင်ရွက်တာဖြစ်ပြီး NUG, NUCT အပါအဝင်ဥပဒေအကြောင်းအရညှိနှိုင်းရလိုအပ်တဲ့မြေတီးဖွဲ့နဲ့မဆိုပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးဗတ်ပြောင်းရေးစီမံမှာအကျုံးဝင်တဲ့စစ်ကောင်စီတပ်သားတွေကိုမူအာဏာရှင်တော်လှန်ရေးစီမံအတိုင်းဆောင်ရွက်သွားမှာဖြစ်တယ်လို့ IEC ကတည်ရပါတယ်။